စားအပါသောမိဘပြည်သူညီကိုမောင်မများရှင်အပတ်စဉ်တင်ဆက်ပေးနေကြဖြစ်တဲ့သူတို့လောကသူတို့အတန်အစီအစဉ်ကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ဒီတစ်ပတ်မှာတော့ဒန်ဆာလောကအကြောင်းကိုတင်ဆက်ပေးကြပါတယ်မိဘပြည်သူများရှင်ခေတ်ပေါ်အကများကိုပုံဖော်ကပြနေကြတဲ့လူငယ်လေးများဟာဆိုရင်ဝါသနာကိုအရင်ကြီးကအမှုပညာလောကတွေကိုဝင်ရောက်လာကြတာဖြစ်ပြီးအခက်အခဲမျိုးစုံကိုရင်ဆိုင်ကအောင်မြင်မှုရရှိအောင်စူးစမ်းနေကြတာဖြစ်ပါတယ်လင်းငငယ်ဟောလေအကိုဝေနဲ့နေရတာဗောနော်အကိုဝမ်းခွဲရေရှိရရှင်အာသူတို့ကအမြဲတမ်း MTV ကြီးရဲ့အဲ့တုန်းကကြောစပိုက်ဂါတို့မိုက်ကယ်ဂျက်ဆင်တို့အဲ့လိုမျိုးဗောနော်သူတို့ခေတ္တကအဲ့လိုမျိုးကြီးရောအဲ့အားကြီးကြီးပြီးရောခဏတန်းလောက်ခဲကဝါသနာပါအာခါလေး၁၀တန်းဆာမွဲဖြေပြီးသွားတော့ဗောနော်အောက်ဇင်းမထွက်ခင်အဲ့ဒီကိုဂျွန်ဝင်စတားစ်မော်ရယ်ကနေပြီးအဲ့တုန်းကသူတို့ဟိုဒန်ဆာစီမော်ရယ်ခေါ်တာဗောနော်သူတို့စကောလာခေါ်မယ်ဆိုတော့တွားလျှောက်တာအဲ့ဒါလည်းအဲ့အကို၂ယောက်ပဲအကောင်ရောခေါ်ပြီးတော့အတင်းမဲအမလျှောက်ချင်ဘူးအဲ့လိုမျိုးမလှောက်ချင်ဘူးဆိုတာတော့မရအောင်အတင်းမဲခေါ်ပြီးတော့မှသွားပြီးလျှောက်တော့ရွေးခံရတယ်ဆိုတော့ကိုဂျုံလွင်းစီမှာတန်းတန်းတက်ခွင့်ရတယ်ဟုတ်အဲ့ကနေစားတာဟုတ်ကျွန်တော်တို့အာကျွန်တော်ဖရာဆုံးကျွန်တော်အမ်ရှစ်တန်းလောက်တော့မှာကျွန်တော်ကြီးရပွဲကဟုတ်ပါ2009တင်းတယ်ဟိုဂျပန်နဲ့ US အာဂျပန်နဲ့ US နဲ့ပြိုင်တဲ့ပွဲအဲ့ပွဲကြီးပြီးတော့ကျွန်တော်အရင်ကြိုက်သွားတာအဲ့ဟိုဘက်တော့ကြီးရပွဲဖြစ်နေမှာအဲ့ဝဲကြီးပြောကျွန်တော်ကားစားလိုက်လားကားကြီးစားလိုက်လားတယ်ပြောမှတင်းနေလိုက်တဲ့ဟိုကကျွန်တော်လက်လက်မိသလားပေါ့စတင်ဝင်ရောက်လာတော့ဒီလိုဟိုညီမအစားချင်းဒီမှာအမှုပညာမှာလဲဝါနာပါတယ်ပေါ့နော်ဒါပေမဲ့ငယ်ကလေးနေကတာလဲဝါနာပါတော့အတီတယောက်ကအဖွဲတစ်ဖွဲနဲ့မိတ်ဆက်ပြီးမှအဲ့ကနေစပြီးမှဒီဒန်ဆာလောကထဲကိုရောက်ခဲ့တာပေါ့အမှုပညာရှင်များဖြစ်တာကြောင့်ကိုချစ်တဲ့အမှုပညာကိုဖျော်ဖြေနေရတာနဲ့တင်ကျေနပ်နေတတ်ကြပါရဲ့မိမိတို့ကိုယ်ပိုင်ခံစားချက်တွေကိုမြို့သိပ်ပြီးပြိသက်စိတ်ပန်းဖြေစေဖို့အတွက်တက်ဆွမ်းတဲ့အမှုပညာနဲ့ဖျော်ဖြေရတာဟာအမှုပညာသမားတိုင်းရဲ့တာဝန်ပါအခက်အခဲများစွာကိုကြော့ဖြတ်ပြီးစူးစမ်းခဲ့ရတာကြောင့်ဒန်ဆာဖြစ်ရခြင်းကိုလည်းဂုဏ်ယူတယ်လို့ဒန်ဆာများကဆိုပါတယ်ဒန်ဆာတယောက်အနေနဲ့ဆိုရင်တော့ခလေးဟိုအင်တာဗျူးတိုင်းပြောဖို့ရဲ့စကားတစ်ခုရရှိရဲ့ဟိုဒီလိုမျိုးပေါ့နော်မြန်မာပြည်မှာ professional dancer တယောက်အနေနဲ့ရက်တီခွင့်ရတဲ့အတွက်အရန်တော့ကိုယ့်ကိုယ်ကိုဂုဏ်ယူပါတယ်ဟိုဘာဖြစ်လဲဆိုတော့ခလေးဒီပထမအဦးဆုံးပေါ့နော်လူတိုင်းလူတိုင်းတော်တော်များများကြားဖို့သမျှတငယ်ချင်းတွေပြောသမျှကြတော့လေသူတို့က16နှစ်လောက်15နှစ်လောက်မှရွေးချယ်လိုက်တဲ့အလုပ်တစ်ခုကဟိုမအောင်မြင်ကြဘူးပေါ့နော်ပြောင်းသွားတာများတယ်ပေါ့ဥမာဒီအလုပ်မဟုတ်ဘူးနောက်တစ်ခုပြောင်းသွားတတ်တယ်ပေါ့နော်ခလေးကျတော့အလုပ်ကံကောင်းတယ်လို့ပြောရမလားမသိဘူးဒီခလေး55 16 10ကျော်တက်အရွယ်မှာရွေးလိုက်တဲ့အလုပ်ကဒီအချိန်ထိခလေးမပြောင်းရဘူးပေါ့ပြောင်းစရာလည်းမလိုဘူးပြီးတော့ခလေးကိုအခုဆိုရင်ဟိုခလေးငငယ်ဟွားကျတော့ဒီ dancer ရိုးနည်းနည်းဟိုအထင်မြင်လွဲမှားလေးရှိရဲဒါမဲ့နောက်ပိုင်းကျတော့အခုဆိုလူကြီးရတဲ့လက်ခံလာပြီပြီးတော့ခလေးတို့ဒီကျောင်းနေပေါ့နော် international school ရခလေးဆိုရင် total school မှာတင်နေပေါ့ဆိုတော့ဒါမျိုးကြီးအကောင်လုံး trainer ကြီးလုပ်လို့ရလာရဲဆိုရဲအတွက်ဟို professional လို့ဖြစ်လာရဲအတွက်ပို့ပြီးတော့ဝမ်းသာပါတယ်ဟုတ်ဒန်ဆာဆိုတော့ဟာအမှုပညာသမားပဲเนาะနေ့အဖြစ်ဖြော်ပြသမားတွေပေါ့ဖြော်ပြသမားဆိုတော့ဘယ်လိုပြောမလဲကိုစမဘယ်လိုပဲခံစားရရှိပါစေကိုပြောနေသည်ဖြစ်စေအရင်ပြောနေစိတ်ဆင်းရဲနေဖြစ်စေနေမကောင်းတဲ့ချိန်ဖြစ်စေလူတွေကိုပြောအောင်တော့အကောင်းဆုံးလုပ်ပေးရမယ်เนาะအဲ့လိုပဲခင်ဗျာဟုတ်ကဲ့ခံယူချက်ကတော့အမှုပညာသမားဆိုတာဘယ်လိုပြောမလဲကိုချစ်တဲ့အမှုပညာပေါ့เนาะအကပညာညီမတို့ကအကဝါနာပါတယ်အဲ့အကဝါနာပါတဲ့တကြောင်လို့ဟိုအားလုံးစိတ်တက်ညီလေးနဲ့ပေါ့เนาะချစ်ခင်ခင်နဲ့အဖွဲတစ်ဖွဲလှူဆောင်မယ်ဆိုတာချင်းချင်းစစ်စစ်လုံးလုံးနဲ့ပေါ့เนาะအဲ့လိုမျိုးလက်တွဲလှူဆောင်သွားရမယ်လို့အဲ့လိုတော့ခံယူထားတယ်မိဘပြည်သူများရှင်ခေတ်ပေါ်အကဖြစ်တာကြောင့်လူကြီးလူငယ်မရွေးလက်ခံလာနိုင်စေဖို့လဲအစွမ်းကုန်စူးစမ်းခဲ့ရတယ်လို့လည်းသိရပါတယ်ဒါကတော့အရင်တော့ကတော့ဗောနော်ဒီဟိုဘယ်လိုပြောရမလဲသူတို့ရဲ့အ
အမြင်အားကြတော့ခလေးတို့အရင်နှောင်းအားကြတော့ dancer တွေကတချို့လဲဒီလို restaurant တွေပေါ့နော်အဲ့မှာကားရဲ့ dancer တွေလည်းရှိရယ်ပေါ့နော်အဲ့တော့ဟိုဖေဖေတို့ကဆာအမြင်တော့လဲလေးရောလွဲခဲ့တာပေါ့နော်ဒါမကောင်းပေါ့အဲ့လိုမျိုးဆိုခလေးကမဟုတ်ပါဘူးအကဆိုတာအားကစားလဲဖြစ်တယ်ပြီးတော့လေတကယ်သာဟိုပင်ပန်းခံပြီးတော့စူးစားပြီးတော့လောက်ရတဲ့အမှုပညာဖြစ်တဲ့အတွက်လွယ်လွယ်နဲ့လည်းလုံးလို့မရဘူးပေါ့နော်အဲ့လိုမျိုးရှင်းပြပြီးတော့ဟိုတေချာစူးစားခဲ့ရတယ်ပေါ့နော်ဒါကတော့ကိုမိဘဘတ်ပေါ့ပရိသတ်ဘတ်မှာလည်းတကယ်သူအမြင်မှာဟိုလျှက်ပေါ်လော်လီပုံစံမဟုတ်ဘဲနဲ့တကယ်ဟိုစူးစူးစားစားဟိုပင်ပင်ပန်းပန်းနဲ့လေ့ကျင့်ထားတဲ့အကွက်တွေကိုလည်းခံလို့ပြခဲ့ရပါတယ်အဲ့ဒါမှလည်းသူတို့ဘက်ကနေပြီးတော့လက်ခံလာမှာဆိုတော့လေအများကြီးတော့စူးစားခဲ့ရပါတယ်ဟုတ်လူကြီးလူငယ်မျိုးရဲ့လက်ခံလာအောင်ဆိုတော့အာလူကြီးကြိုက်တဲ့ဟာလူငယ်ကြိုက်တဲ့ဟာကိုလောက်ရအောင်เนาะကျွန်တော်တို့ကအစားအရင်ကတော့အဲ့ဒီတိတ်နားမလဲလူငယ်တွေပဲဆိုတော့လူငယ်တွေပဲဆိုတော့ကျွန်တော်တို့ကြိုက်တာကျွန်တော်လုပ်တယ်ဥမာဒီဟာ street dance တွေပေါ့ကျွန်တော်လူငယ်တွေကအတကုံကြိုက်ကြတယ်ဒီနိုင်ငံမှာပေါ့เนาะလူကြီးကတော့တိတ်လက်မခံအောင်အဲ့ဒါကဘယ်လိုကြောင့်လဲမြန်မာနိုင်ငံချင်းမှုနဲ့အရန်กว่าဟာနေတယ်เนาะအဲ့လိုမျိုးသူတို့ပြောကြတယ်အဲ့လိုမျိုးဟာကြလူကြီးလက်မခံနိုင်ပါဘူးအဲ့တော့ကျွန်တော်တို့ကလူကြီးကြိုက်တဲ့ဟာ classic volunteer တို့လူမျိုးရှာရှာပေါ့เนาะအဲ့လိုမျိုးလက်လက်မိတလောက်ပြန်လေ့လာရဲပြောအတချို့အလူကြီးများမဲ့ပွဲဆိုကျွန်တော်အဲ့လိုမျိုးဟာရင်ကားတယ်အဲ့တော့လူကြီးလက်ခံတယ်လူငယ်ပွဲလူငယ်များမဲ့ပွဲဆိုကျွန်တော်တို့အဲကျွန်တော်လုပ်ချင်တဲ့ဟာ street dance ကားတယ်ပြီးတော့အဲ့လိုမျိုးလူကြီးကြိုက်လူငယ်ကြိုက်နေရာနဲ့ဖွဲ့ဟိုကဲမြတ်တပြီးတော့အဲ့လိုပဲဟိုကဲလူကြီးနဲ့အကုန်လုံးကြိုက်အောင်ကျွန်တော်လုပ်လုပ်ထားပကားပြဖြော်ပြတဲ့အခါမှာလေကားခွက်များဟာခင်းနဲ့အညီအမြဲတမ်းစမ်းသစ်နေဖို့လည်းလိုအပ်လာပါတယ်။ဒါကြောင့်အင်တာနက်အပြင်နိုင်ငံတကာဖြော်ပြပွဲများကိုလည်းကြည့်ရှုပြီးမိမိတို့နိုင်ငံနဲ့အဆင်ပြေစေရန်တီထွန်ဖန်တီးကားပြကြရပါတယ်။အခုကတော့ပို့ပြီးတော့အဆင်ပြေသွားပြီပေါ့နော်။ဘာဖြစ်ဆိုတော့ဒီ internet တွေ online တွေကရှိလာပြီနေရာအနှံ့မှာရှိလာပြီဆိုတော့ခလေးတို့အနေနဲ့ဒါကတော့အဆက်မပြတ်အမြဲတမ်းသူတို့စောင့်ကြည့်နေရတာပေါ့နော်ဒီခလေးတို့နိုင်ငံခြားအကပြိုင်ပွဲတွေပြီးတော့သူတို့ရဲ့ခလေးတို့အားကြရဲ့ dance crew တွေရှိရဲ့သူတို့လေသူတို့ရဲ့ဟိုကာကွက်တွေသူတို့ practice လုပ်တဲ့ video တွေဒါတွေလည်းလေ့လာရဲပြီးတော့ခလေးတို့မကြာခဏဆိုသလိုလည်းနိုင်ငံညာနေပြီးသူတို့လာရရှိပါရဲ့ဟိုတလောကဆိုဂျပန်နေလာသွားရပါတော့အဲဒီမှာပဲသူတို့ practice တွေလုပ်တယ်ခါလေးတို့အများကြီးစကားတွေပြောပြရဲတင်ပေးရဲအဲ့လိုမျိုးပါတော့ပြီးတော့ကိုစရာရှီရနေပြီးတော့လည်းခါလေးကတပတ်ကို၄ရက်လောက်ကဒီ practice အချိန်ယူရဲဆိုတော့ဟုတ်စူးစမ်းရတော့ဖက်ဖက်ကစူးစမ်းရတာပဲဟုတ်ဟုတ်အမြဲစမ်းသစ်နေအောင်လုပ်ရတော့ကျွန်တော်တို့အနေနဲ့တော့အရင်အပြတ်နာမရှိဘူးဘာဖြစ်လို့ဆိုတော့အခုကဟိုလာ YouTube ကလည်းအရင်ခေတ်စားနေပြီလေနော်ဘယ်နေရာမှာဘယ်လိုဟာမျိုးကပုံပြီးလဲဖြစ်လဲဒီနိုင်ငံမှာဘယ်လိုဟာမျိုးလုပ်ရင်အဆင်ပြေမလဲပြီးတော့ဒီပြိတ္တတွေကဘာကြိုက်လဲဆိုတော့အစားဒီသူတို့တွေရဲ့သူတို့မြန်မာပြိတ္တတွေအကကြီးကြီးနေ YouTube မှာကြီးနေကြလေသူတို့ဘာတွေအများဆုံးကြီးဖြစ်လဲအဲ့ဒါဆိုကျွန်တော်လိုက်ကြည့်လို့ရနေတယ်ဆိုတော့အဲ့ဒါကတော့အဲ့ internet ID ခေတ်ရောက်လာတယ်ပြဿနာသိမ်းမရှိဘူးပြီးတော့ကျွန်တော်တို့ဘက်မှာ choreographer က၄ယောက်ရှိတယ်၄ယောက်ရှိအကထင်လို့၄ယောက်ပါအဲ့တော့ကျွန်တော်တို့ကတော့အဲ့လိုမျိုးအကအသိဖြစ်ဖို့ကကျွန်တော်တို့ကပြဿနာအဲ့လောက်တိမရှိဘူးပြီးတော့အကုန်လုံးကလည်းဝိုင်းလုံးဝိုင်းစားပုံစံမျိုးဘေးနားနေပြီးတော့ပြောကြတယ်အဲ့လိုမျိုးတင်လားတို့ time မဆိုင်လို့နေကြမျိုးမရှိဘူးဆိုတော့ဟုတ်ကဲ့အမြင်စမ်းတဲ့နေအောင်ကိုကအကတွေကိုများအဖြစ်လေ့လာရပါတော့အဲ online ကနေကြည့်ရရဲ့ခွေထွက်တိုင်းထွက်တဲ့ခွေတွေပေါ့နော်ကြည့်တယ်ပြီးတော့တခြားသူကတာတွေကိုကိုတွားပြီးမှလေ့လာကြည့်တယ်အများကြီးပေါ့နော်လေ့လာပြီးမှကိုဘလို့ဖန်တီးရမလဲဘလို့စမ်းတဲ့အောင်လုပ်ရမလဲဆိုတာအမြင်နဲ့ကိုတွေးတော့နေရပါပေါ့အဲ့လိုမျိုးတွေးတော့နေဟောမိဘပြည်သူများရှင်စင်ပေါ်မှာကပြဖြောပြနေကြဖြစ်ပေမဲ့လေစင်အောက်မှာလေ့ကျင့်ရတာနဲ့စင်ပေါ်မှာကပြတဲ့အခါမှာတော့ကြွားချားမှုများရှိတယ်လို့သိရပါတယ်မိမိကိုယ်ကိုယုံကြည်မှုရှိစေဖို့စိတ်ကိုအတက်နိုင်ဆုံးသွင်းယူရတယ်လို့လည်းသိရပါတယ်အားကြောင့်ငငယ်ရတော့ကဒါမဲ့လေအခုချိန်ဒီခါလို့ဆိုတချို့ဆိုပြောနေတလောက်ငငယ်ရကလာဒီချိန်ကြီးဘာလို့ကြောက်နေရလဲဆိုဟိုကြောက်တယ်အခုလည်းကြောက်တယ်ဘလောက်ပဲအောက်မှာပိုင်နိုင်စင်မော်တက်ခံနေဆိုရောအမေမလို့လို့ဘလို့အဲ့လိုဖြစ်တယ်လေအမြဲတမ်းပြီးတော့ခါလေးနောက်တစ်ခုရှိသေးရဲ့အဲ့ဖက်နှက်တွေပါလေဆိုရင်ခါလေးဒီစင်အောက်မှာအမြဲကျင့်ထားတဲ့ဖက်နှက်တွေပဲခါလေးစင်မော်မှာကတတ်တယ်အဲ့ကြောင့်တစ်ခါကြာဖက်နှက်လှလှလေးစီးကျင်တာပဲအဲ့လိုစီးလို့မရအဲ့လိုဆိုစိတ်ကတမျိုးဖြစ်သွားကားလို့မရတော့အဲ့ကြောင့်ဖက်နှက်အစုံနဲ့ပဲတက်ကဟာအဲ့လို
ဆင်မမတော့ဆင်မမနေရတဲ့အခါနဲ့ဆင်မမနေရတဲ့အခါတော့အကုန်လုံးတော့တာဝန်ကြီးတယ်ပေါ့နော်ဘာလို့ဆိုတော့ image ကိုနော်ဆင်မမကြီးပဲအပြည့်အစုံနေပြောဆင်မမကကြတော့တင်လာပြိဿလို့သွားနေလို့လည်းမရသေးဘူးနော်ဆင်အောင်မှာလည်းပေါက်ရနေလေဆင်မလားဆင်မပြန်ရတဲ့ခါကျရင်အောက်နေပြောဟာဒီကဟိုတကားအောက်မှာပေါက်ရလို့တဲ့လူပါလားဆိုအဲ့လိုမျိုးနော်ဟုတ်ကဲ့ဖြိုးဒီအလုပ်ဒီအမှုညာလို့လုပ်နေတယ်လေပေါ့နော်အဆင်မဖြစ်ဆင်အောင်မှာဖြစ်ဖြစ်တော့ကိုယ့်ကိုယ်တော့ယူဆရမယ်ထင်တယ်ဟုတ်ကဲ့တိတ်ကမကွာပါဘူးဆင်မနဲ့ဆင်အောင်ဆင်မရောက်ပြီဆိုရင်ကိုယ့်ကိုယ်ကိုအခုနောက်ပိုင်းမျိုးပေါ့နော်အခုနောက်ပိုင်းနေဆိုတော်တော်လေးဘယ်လိုမျိုးယုံကြည်ချက် confident အပြည့်ရှိရယ်အငါဆင်မတက်လို့ရှိရင်ဘယ်လိုပြောယုံကြည်မှုလည်းရှိရဲ့ကိုကိုရဲရဲမှုလည်းရှိရဲ့ဘောနော်အဲ့လိုမျိုးခံစားရတယ်။ဆင်အောက်ရောက်သွားပြီဆိုရင်တော့ကိုကိုဘာမှမဟုတ်တဲ့လူတယောက်လိုပဲခံစားရတယ်။ဝါသနာပါရနှုတ်ပညာလမ်းကြောင်းဘောကိုရှောက်လန်းနေအခါမှာဘယ်သူမှဆိုအခက်ခဲဆိုတာကတော့အနည်းနဲ့အများရှိစမြဲပါ။တန်းစာများဟာအခက်ခဲများကြားရဲကပဲအတက်နိုင်ဆုံးစ조사ဖန်တီးနေကြတာပဲဖြစ်ပါတယ်အဲဆဆချင်းတော့ကတော့လေအမှန်တကယ်ပုံမှန်လေးလေးဝင်ခံရတယ်အဲ့ဒီဆဆချင်းတော့ကြာခလေးမလို့လားမသိကြောက်စိတ်ကတိတ်မရှိဘူးဟိုကိုဂျုံကလေနင်ဒီနေ့ဒီပွဲမှာကရမယ်တိလားဟုတ်ကဲ့ဆိုပြီးတက်ကလိုက်တာပဲအဲ့လိုမျိုးပေါ့နော်ဟိုအခုကပိုကြောက်လာတယ်ဘာလို့ဆိုတော့ပညာရှင်တွေကများလာတယ်အဲ့ဒီတော့သူတို့ကြည့်ရဲ့မျက်လုံးထဲမှာကိုကရာဒီကောင်းမှမလားဒါမှမဟုတ်ရင်လေဒီတနိုင်ငံလုံးမှာလည်းပညာရှင်တွေများလာတယ်လို့ယူရီနီယံမှာလည်းပညာရှင်တွေရှိလာတယ်အဲ့ဒီတော့ကိုကသူတို့နဲ့အတူတူစူးစမ်းရတဲ့အချိန်မှာပြက်ကြံခဲ့ရမျိုးရှိမလားပေါ့နော်အခုနောက်ပိုင်းကပို့ပြီးတော့ပူပန်ရတာပို့များလာတယ်ပို့စူးစမ်းရတယ်ပို့ပြီးတော့ခက်ခဲဟုတ်အခက်ခဲအနေနဲ့ကတော့ကျွန်တော်ကတော့နံပါတ်1ကတော့အတွေ့အကြုံမရှိဘူးပေါ့နော်ပြီးကျွန်တော်ကစဖွဲ့တော့16နဲ့19 25 16 19အဲ့ဒီအရွယ်တော့စဖွဲ့ဆိုတော့ဟိုစားလုပ်ငန်းအတွေ့အကြုံလုံးဝမရှိသေးဘူးပြောဥစားကြောင်းနဲ့စာနဲ့မိသားစုနဲ့လွဲအပြင်တကယ်ချင်းနဲ့ဆိုဘောလုံးပြန်ခင်းဆိုတော့အဲ့လောက်ပဲရှိရလေအဲ့တော့ကျွန်တော်ဘာမသိတဲ့အချိန်မှာအပြင်မှာစာရဲစာရဲကိစ္စစာရုပ်ကိစ္စတွေအဲ့လိုမျိုးတချို့ဟာလေးနားမလည်ရတဲ့ဟာတွေအဲ့လိုမျိုးပြဿနာလေးရှိရပြီးတော့တကယ်လို့ရမယ်ကုမ္ပဏီနဲ့အလုပ်လုပ်တဲ့အခါပွဲတွေပါကြတော့တကယ်လုပ်ငန်းအတွက်ရုံရှိတဲ့လူတွေရဲ့စကားတွေကကျွန်တော်တို့လူငယ်ပြောတဲ့စကားတွေနဲ့မတူအဲ့တော့နားလည်ရခက်တဲ့အခောက်တွေလည်းရှိရပြီးတော့နားလည်မှုလွဲရတယ်လည်းဂျုံမှုတယ်ကျွန်တော်တို့ရိုးလေးပြောတဲ့ဟာတွေအဲ့လိုမျိုးသူတို့ကတမျိုးထင်သွားတာတို့အဲ့လိုမျိုးလည်းအများကြီးဂျုံမှုတယ်ဟုတ်ကဲ့အဒီကတော့အဲ့လိုပြဿနာတွေပါပဲချင်းတဲ့ဟာတွေကတော့ချင်းတဲ့ဟာတွေကအဲ့လောက်မခက်ခဲဘူးညာတကယ်ချင်းချင်းအဲ့လိုမျိုးကားခွဲတွေညှိရခက်တာတော့အဲ့ဒါတွေကတော့အဲ့လောက်ပြဿနာမရှိဘူးပဲဆဆချင်းစင်မော်တော်ခက်ခဲတယ်အဓိကပရိတ်သတ်တွေကိုကြောက်တာရယ်ပြီးတော့ကိုမလုံနိုင်မှအဲ့လိုမျိုးစိုးရွံ့တာတွေပေါ့နော်အများကြီးရှိရယ်ပေါ့အဲ့လိုမျိုးခက်ခဲကြုံရတယ်ပြီးတော့ဟိုတခုခုပေါ့နော်ဟိုတီလုံးနေပါတယ်ပေါ့နော်အဓိကတော့ကြောက်တာပေါ့နော်စင်မော်ကြောက်တယ်ပရိတ်သတ်တွေကိုကြောက်တယ်အဲ့လိုမျိုးခက်ခဲတွေကိုအရင်ရင်ဆိုင်ရတယ်ချစ်ခင်လေးစားအပါတော်မိဘပြည်သူညီကိုမောင်မများရှင်တင်ဆက်ပေးနေကြဖြစ်တဲ့သူတို့လောကသူတို့အတန်အစီအစဉ်ကနေအခုရိုက်ကူးတင်ဆက်ပေးခဲ့တာကတော့ခစ်ပေါ်အကဖန်တီးနေကြတဲ့ဒန်ဆာများရဲ့စကားသံများပဲဖြစ်ပါတယ်ကြည့်ရှုနေကြတဲ့မိဘပြည်သူညီကိုမောင်မများအားလုံးကိုကျေးဇူးထူးပင်တင်ရှိပါရရှင်